ရန်ကုန်မြို့စမ်းကြောင်းမြို့နယ်မင်းလန်းမှာအခြေခံစားတောက်ကုန်တွေတန်းစီယူနေတဲ့ပြည်သူတွေပါ။စစ်တပ်အာဏာသိမ်းပြီး6လအကြာမှာအခြေခံစားတောက်ကုန်ဈေးတွေစေဝါဈေးတွေမြင့်တက်နေပြီးဝင်ငွေမရှိကြတော့တဲ့အခြေခံလူရန်းစားတွေဟာအတော်ကိုအခက်တွေ့နေပါတယ်။အာဏာမသိမ်းခင်ကိုဗစ်ပထမလှိုင်းနဲ့ဒုတိယလှိုင်းကလေးကအလုတ်ကင်ထိခိုက်မှုတွေရှိခဲ့လို့ပြည်သူတွေစားဝတ်နေရေးကျက်တဲခဲ့ပြီးအရက်သားအစိုးရကထောက်ပံ့ရေးပေးတာလျှက်စစ်မီတာကင်းလွတ်ခွင့်ပြုတာပဲဆောင်ရွက်ပေးခဲ့ပါတယ်။ဒါပေမဲ့ဆီယနာတိမ်ပြီးတိုင်းပြည်မငြိမ်မသက်ဖြစ်နေတဲ့အချိန်ကိုဗစ်တက်တရာလှိုင်းကြောင့်အခြေခံလူရန်းစားအများအပြားလှုပ်လှက်မဲ့ဖြစ်ကုန်ပြီးစစ်ကောင်စီကပြည်သူတွေအတွက်ကူညီထောက်ပံ့မှုမပေးတဲ့အပြင်ကူညီပေးနေတဲ့သူတွေကိုလည်းတားဆီးပိတ်ပင်မှုတွေပြုလုပ်နေပါတယ်။ဂျော်ရွှေကရန်ကုန်ဒလမြို့နယ်မှာနေထိုင်သူပါသားသမီး9ယောက်နဲ့ဇေယောင်အသက်မွေးခဲ့ပြီးမဲ့အခုကာလမှာတော့စားဝတ်နေရေးအတော်အခက်ကြုံနေရတယ်လို့အခြေခံစားတောက်ကုန်တွေလာရောက်တန်းစီရင်ပြောပြပါရစေ။ဇေယောင်ကဇေယောင်မှလည်းအဆင်မပြေ၊ငါမှအဆင်မပြေဖြစ်နေတယ်။အဲ၊ဘလုံးတော့ဆင်မပြေ။အဲ့လိုဖြစ်နေ။ဦးတော်လိုက်တော့ဘဝတော့ဖြစ်နေ။ဒီနေ့စီကားတော့ဆက်နေတယ်။ဘယ်လိုပြောမှမလို့မသိတော့ဘူး။တခါမှလည်းမဖြစ်ဘူးပါဘူး။ဆန်းဆန်းဒီစီစဉ်ကစံတပြေကြက်ဥတကန်းနဲ့နှာခေါင်းစည်းနှစ်ခုကိုဝင်90တင်းနဲ့လဲလှယ်လှူဒန်းပေးတာပါလူငယ်တွေစုပြီးအခုလိုကိုတူကိုထလှူဒန်းပေးနေတာ၃ချိန်ရှိပြီဖြစ်ကြောင်းလှူဒန်းပေးနေတဲ့အဖွဲ့ကကိုဒီဒီကပြောပါတယ်ဒါကအချိန်စားတော့ကုန်နေလှူဒန်းနေဆိုတာထက်ကုန်စည်းနှုန်းနေဈေးတင်မရောကြဖို့ပြည်သူတွေကိုလှုံ့ဆော်တဲ့ဈေးလျှော့ရောင်းရမယ်ကမ်ပိန်းတစ်ခုလည်းဖြစ်တယ်လို့သူကဆိုပါတယ်။ကျွန်တော်ရေချောက်အောင်ဒီကျောက်လိုလူဒီခြေကနေသာသာပုံကြီးကဈေးများတာတော့မသာအောင်တာ။အော်ဝင်လူအားတွေကများများတယ်ပြီးတော့အစုလို့ဆင်သွားမောင်းရနိုင်တော့ဒီဟာကျောက်ကျွန်တော်ဈေးများတာဝင်နေကြတာ။အဲ့ဒါမျိုးကျွန်တော်ပြန်ပြီးတော့ဒီဈေးကိုဒီပုံပုံမှဈေးလေးပြန်ရောက်သွားစေချင်တဲ့သူကချက်နေတယ်။အဲ့ဒီကျွန်တော်ဈေးစာရေးဈေးချောက်တယ်ဒီလိုကြက်တဲနေချိန်မှာလူရန်ပေးတာဟာတန်ဖိုးရှိတယ်လို့ဆိုပြီးအခုကာလဟာအလုတ်ကင်နေလဲအဆင်မပြေကြတော့ဘူးလို့ခြေကန်စားတော့ကုံလာရောက်တန်းစီသူတွေကပြောပါတယ်။ခဲကတော့ဒီလိုပဲစားဖို့တောက်ဖို့အဆင်မပြေဘူး။လုပ်ငန်းတွေလည်းအဆင်မပြေဘူးအဲကြောင့်။အာနာတိတ်စစ်တပ်ရဲ့ဖိနှိပ်ကြမ်းဖက်မှုတွေကိုပြည်သူတွေရင်ဆိုင်နေရချိန်မှာပဲကိုဗစ်တတိယလိုင်းကူးစက်မှုတွေမြင့်တက်လာလို့တေဆုံးမှုတွေလည်းမြင့်တက်နေပါတယ်။တစ်ချိန်တည်းမှာအောက်ဆီဂျင်အိုးနဲ့ဆက်ဆက်ပစ္စည်းတွေစီဝါနဲ့အခြေခံစားတောက်ကုန်ဈေးတွေပါမြင့်တက်နေတာဖြစ်ပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်အလုံသမား1.2 million ကျော်အလုံလက်မဲ့ဖြစ်သွားတယ်လို့အပြည်ပြည်ဆိုင်ရာအလုံသမားအဖွဲ့အစည်း IMO ကထုတ်ပြန်ထားပါတယ်ခင်ဗျာ